ရင်ထင်းရဲတပ်ဖွဲ့ကရန်ကုန်မြို့မှာအဓိကကျတဲ့မြို့6မြို့နယ်အတွင်းမှာလူကူမြင့်ကြနဲ့လူကူကုန်းကျော်တံတားကနေမကူတဲ့ပြည်သူတွေကိုအသိပညာပေးတာတွေလက်ကမ်းစားဆောင်ဖြန့်ဝေတာတွေလှုပ်ဆောင်ခဲ့ပါတယ်။ဒါပေမဲ့လည်းလမ်းသွားလမ်းလာတွေကအလွယ်တကူပဲမြင့်ကြကမကူတာတွေလူကူကုန်းတံတားကနေမကူတာတွေအခုထိရှိနေသေးပါ။ဒီအခြေအနေတွေနဲ့ပတ်သက်လို့ရန်ကုန်မြို့မှာလူစီကားတဲ့အနော်ရထားလမ်းနဲ့ဆုလေဖျားလမ်းစုံမှာကားလမ်းပေါ်မှာဘလောက်ထိလူတွေစီကားဘလောက်ထိလူတွေစီကံလိုက်နာပြီးကုနေတယ်လဲဆိုတာကိုသိနိုင်မှုတော့ရောက်တရင်ယူနေတဲ့တရင်တော့ချမ်းမြောင်ကိုတိုက်ရက်ဆက်သွယ်မြင်မြန်ကြည့်ဦးမှာပါဟုတ်ကဲ့ချမ်းမြောင်ရေလက်ရှိရောက်ရှိနေတဲ့အခြေအနေတွေကပေါ့နော်ငင်းကြားကမကူတဲ့သူနဲ့ဒီအတိုင်းဖြက်ကူသွားတဲ့တံတားဘော်ကကူတဲ့လူပေါ့နော်အရေးတက်ကဘယ်ဟာပိုများတယ်လို့ထင်လဲမြင်ရလဲရှင်ဟုတ်ကဲ့အရေးတက်ပေါ့နော်ဒီအခုဆိုရင်ဒါအခုကျွန်တော်တို့မြင်နေရတဲ့အတိုင်းပါပဲကျွန်တော်ရောက်နေရဆိုရင်လည်းဒါတနာရီကျော်ဝင်းကျင်လောက်ရှိပြီဒါပေမဲ့အပေါ်မှာသွားပြီးတော့တက်ပြီးကူးတဲ့လူကတော့ဒါတယောက်စနှစ်ယောက်စဆိုးတော့ပဲရှိတော့ဘောနော်အများအပြားအလုံးရဲ့ဒီအောက်မှာပဲကူးနေကြတော့လေဒါမြင်တွေ့နေရတော့ဗောလေအခုဒါဆိုဆိုရင်အပေါ်ကျွန်တော်မြင်ရတော့ဆိုရင်ဒီတပ်ပုံရိုက်တဲ့သူလောက်ပဲအပေါ်တက်ပြီးတော့ကူးတင်ရပဲမြင်ရတော့ဗောလေအောက်ကတော့ဒီလိုမျိုးပဲအလုံးရင်းနဲ့ကူးနေတာပဲမြင်နေရတာပါဗျာဟုတ်ဟုတ်ကဲ့ဆိုတော့ဗောနော်ဒီလူကူးကုန်းကျော်တံတားနဲ့လူကူးမြင်ကြမှာဗောနော်အော်မကူးတဲ့သူတွေကိုဒီ2015ခုနှစ်မော်တော်ယဉ်ဥပဒေမှာလည်းပြဋ္ဌာန်းထားတယ်ဗောနော်သူတို့တွေကိုတရားရုံးကိုတရားစွဲပြီးတင်ပို့နိုင်တယ်ဒါမှမဟုတ်ဗောနော်ကျက်3,000အထီးတန်ကိုရိုက်နိုင်နေဆိုပြီးတော့ဖော်ပြထားတယ်ပေါ့ဆိုတော့အခုတံတားဘော်ကမကူပဲအောက်ကနေကူးနေတဲ့သူတွေကိုပေါ့နော်ရင်ထင်းရဲ့တက်ဖွဲ့ကရောလက်တော်ဘလိုမျိုးတွေအေးယူတာတွေဘလိုမျိုးဆောင်ရွက်တာတွေရှိနေလဲတွေ့ရလဲပေါ့နော်ဟုတ်ကဲ့ဒီအခြေအနေနဲ့ပတ်သက်လို့ပေါ့နော်ကျွန်တော်ဒီနေ့မှကြာနေတယ်ကျွန်တော်တို့ရင်ထင်းရဲ့တက်ဖွဲ့ဝင်တွေကိုကျွန်တော်သွားပြီးမေးမြန်းကြည့်တဲ့အခါမှာဒါသူတို့ကပြောတဲ့ပုံစံတော့ကျွန်တော်တို့ဒီတရက်ကိုအချိန်နဲ့ပေါ့လေ၄နာရီတန်တယ်၅နာရီတန်တယ်သူတို့ဖမ်းဆီးတာတွေရှိတယ်ဖမ်းဆီးတယ်ဒါပေမဲ့ဖမ်းဆီးပြီးတဲ့ခါမှာတော့သူတို့ကဒီပညာပေးပြီးတော့ပဲလုပ်ငန်းလေးတွေပဲလုပ်တာပေါ့နော်ဒီဖမ်းဆီးရမယ့်သူတွေမှတ်ပုံတွေနာမည်ယူထားတယ်ပြီးလို့ဆိုရင်သူတို့ကိုဒီလမ်းဟိုတံတားဘုတ်ကကူးအောင်မယ်အောက်ကမကူးအောင်ဆိုရင်ပညာပေးပဲလုပ်ပြီးတော့ပြန်လွတ်နေတာပဲရှိတာပေါ့လေသူတို့ဒဏ်ရိုက်တာမျိုးတို့သူတို့ဒီတရားစွဲဆိုတာမျိုးကျန်တဲ့အပိုင်းတွေတော့လုံဆောင်တော့မရှိပါဘူးဗျာဟုတ်ကဲ့အခုလို့တတ်မှတ်ထားတဲ့စီကံအတိုင်းမလိုက်နာတဲ့အကြောင်းကပေါ့နော်ဘာကြောင့်လို့ထင်လဲလူတွေကဘာကြောင့်အဲ့လိုမျိုးမလိုက်နာတာလို့တိရလဲမေးမြန်းထားတာမျိုးရှိရင်လည်းပြန်ပြောပြပါအောင်ရှင်ဟုတ်ကဲ့အခုလိုမျိုးပေါ့နော်ဒီမြင်တွေ့နေရတဲ့အတိုင်းပဲဒီအပေါ်မှာပဲအပေါ်ကနေမကူးပဲနဲ့အောက်ကနေပဲဒီလိုမျိုးကူးနေကြတဲ့ခါမှာဒါကားချုပ်ကားချမ်းကနေတွားပြီးတော့ကူးနေရတဲ့ခါဒီအန်ရဲ့အနေထားကလည်းဒါကျွန်တော်တို့တော်တော်များတဲ့အနေထားပေါ့လေကျွန်တော်တို့မီးပွန့်ဟိုနီကားရထားတဲ့အချိန်မှာသူတို့ကကူးတယ်ဆိုပေမဲ့လည်းတကယ်တမ်းတော့သူအပြေးလွှားတွေဒီလိုမျိုးကူးနေရတဲ့အနေထားဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မီးမြန်းထားတဲ့သူတယောက်ရှိပါတယ်ဗျကျွန်တော်အဲ့တယောက်နဲ့ကျွန်တော်မီးကြည့်ပါဦးမယ်ဟုတ်ကဲ့ရှင်ဟုတ်ကိုမင်္ဂလာပါဗျဟုတ်ကဲ့မင်္ဂလာပါဟုတ်ကိုနာမည်လေးနဲ့ကိုလာရဲ့နေရာအာကိုနာမည်ကမိုးကျော်ပါကိုကတင်ကြီးရနေလာတာဒီမှာမနေ့တိုင်းသူမနေ့ကိုရှိနေတော့ကိုဒီအမြဲတမ်းရောက်တယ်ရောက်ပြီးတော့ညနေ9:00ကပြန်တဲ့အတွက်ဒီတရားမှာဖြစ်နေတဲ့တက်နေတာအမြဲတမ်းတွေ့နေရတာပေါ့နော်ဟုတ်အခုလဲကိုလဲမြင်တဲ့အတိုင်းပေါ့နော်ကျွန်တော်ဒီအောက်ကပဲလူတွေကအနေကြမ်းကနေပဲကူးနေရတဲ့အနေထားပေါ့ဗျာအပေါ်ကကိုကူးတယ်ဆိုတဲ့လူကလည်းနေနေတယ်ခါကျတော့ဒါဘာကြောင့်ဒီလိုမျိုးဖြစ်နေရလဲလူတွေကအပေါ်ကနေပဲမကူးကျင်ကြတော့လားဗျာအခြေခံအကြောင်းရတော့ကူးရတာအဆင်မပြေလို့ပေါ့နော်ဘာဖြစ်ဖြစ်တရားဆိုတာကတက်ရစင်းရလွယ်မှာဆိုရင်ဒူတန်းကူးမှာပဲဟုတ်တယ်မဟုတ်လားတက်စင်စင်းကြအောင်လုပ်ရင်ကူးမှာပဲဒါပေမဲ့တက်လက်စင်းရတဲ့အဆင်မပြေဘူးအဆင်မပြေနေပြန်သွားတာတရားဘောတက်ဖို့အရေးကိုကို့မှာအနော်ထားလမ်းတိုင်းသွားမှာဆိုလို့ရှိရင်ဘယ်တိုင်းသွားဖို့အရေးကိုဟိုမှာတရားဘောတက်ဖို့ဟိုသုလက်ဖျားလမ်းအောင်တခါကိုရသေးတယ်ဘာပေ50တော့ကိုရတယ်ကိုပြီးရင်ပေ20မိနစ်ဘုံကြတာကိုတက်တယ်ပြီးရင်အဲ့လိုပဲဟိုဘက်ကိုဆင်းမယ်ဆိုလို့ရှိရင်ကျလို့ပြောင်းပြန်꿰ပြီးတော့ပင်ကားဆောက်ပြန်ဆင်းရတယ်ပြီးတော့မှနော်လောက်ပြန်လျှောက်ဆိုတော့ပုံမှန်သွားတဲ့လမ်းတွားနှစ်ဆလောက်သွားတယ်သူကကွန်မြူနီယံမဖြစ်ဘူးပေါ့နော်မဖြစ်တော့တူတူကိုပဲအန်ရက်ဒုတိယပေါ့နော်ပထမကကိုအတွက်အစီအပြီးမဲ့ပေါ့ဒီ short cut ပေါ့ခံလမ်းသွားကြတာကြီးသူကသွားကြအဲ့ဒါပဲပေါ့ဟုတ်ကဲ့ပါကျေးဇူးပါအခုလိုမျိုးဖြစ်ပြီးဟုတ်ကျေးဇူးပါကျေးဇူးပါကျေးဇူးပါဗျဟုတ်ရေအခုလိုမေးမြန်းပြီးဒီတင်ဆက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ချမ်းမြောင်ရေကဲဒါကတော့လက်ရှိမှာပေါ့နော်ရန်ကုန်မြို့မှာရှိတဲ့လူကူးကုန်းကျော်တံတားတချို့မှာပေါ့နော်ဆက်လေကားတွေရှိပြီးတော့အများစုကတော့လေကားနဲ့သာဆင်တက်နေရတဲ့အတွက်တကြီးရိုးတွေနဲ့လမ်းကူးတဲ့သူတွေအခက်အခဲတွေရှိနေရဲဆိုပြီးပြောဆိုတဲ့နေလဲကြားခဲ့ရတာပါဒါကတော့ရန်ကုန်မြို့လမ်းဒါကတော့ရန်ကုန်မြို့လေလမ်းမတွေပေါ်မှာမြင်းကြကမကူးတာလူကူးကုန်းတံတားဘော်ကမကူးတာနဲ့ပတ်သက်လို့တွားရောက်တဲ့တရင်ယူတဲ့တရင်တော့ချမ်းမြောင်ကိုတိုက်ရိုက်ဆက်သွယ်မြင်းမြန်ခဲ့တာပါဆက်လက်ပြီးတော့လည်းတရင်တွေကိုတင်ဆက်ပေးဦးမှာပါ